ကြံနေတာလေးပေါ့နော် subtitle လမ်းကြီးကိုပြောနေနေကြံနေတာလေးအဲ့ဒါလေးကျမတို့ဆက်ပြောမယ်ပေါ့နော်ဆက်ပြောပါမယ်အဲကျမတို့ frequent sex for subtitle လမ်းကြီးနဲ့ပတ်သက်ပြီးတော့ကျမတို့အဆွေးနွေးမယ်ဆိုရင်ပြောမယ်ဆိုရင်ကျမတို့ subtitle လမ်းကြီးနဲ့တင်ယူမှုပေါ့နော်တင်ကြားမှုဆောင်ရွက်တဲ့ခံကြရင်ကျမတို့လိုအပ်ချက်အချက်တွေပေါ့နော်key concept တွေရှိတယ်ကျတော့ပထမဆုံးက meta cognition ဖြစ်တယ်နောက်တစ်ခုက teacher mediator ပေါ့နော် teacher mediator ဖြစ်တယ်နောက်တစ်ခုကပါလဲဆိုရင် functional error ပေါ့နော် functional error နောက်ထပ်ကျမတို့နောက်ထပ်ကပါလဲဆိုရင် cognitive strategy ပေါ့နော်ကျတော့ပထမဆုံးအချက်ဖြစ်တယ်ကျမတို့ meta cognition ကလည်းကျမတို့အရေးကြီးတယ်ပေါ့နော် subtitle learning နဲ့သွားမယ်ဆိုရင်meta cognition ကအရေးကြီးတယ်ကျတော့metacognition ကဘာကြောင့်အရေးကြီးတာလဲပေါ့နော်။ဘာကြောင့်အရေးကြီးတာလဲဆိုရင် is mandate process non mandate process ဖြစ်တဲ့အဲကျွန်တော်စိတ်ပိုင်းဆိုင်ရာနဲ့ဆောင်ရွက်ရတဲ့လုပ်ငန်းဖြစ်တဲ့ that ethics learner ပေါ့နော်။လန်နာတင်ယူသူကိုကူညီပေးတဲ့ဒီ metacognition process တွေ metacognition process တွေလန်နာတွေကိုကူညီပေးတယ်။လုပ်ငန်းရတယ်မှာကူညီပေးလဲဆိုရင် to reflect on their thinking သူတို့ရဲ့ကျမတို့တင်ယူတဲ့သူတွေကိုကျမတို့ကကျမတို့ meta cognition process ကတင်ယူသူကိုကျမတို့ကူညီပေးတယ်ပေါ့နော် to reflect on their thinking to reflect on to reflections to reflect on their thinking မတို့ရဲ့ကလေးတွေရဲ့ပေါ့နော်ကလေးတွေရဲ့စဉ်းစားဖြစ်ပုံမှုကိုပြန်ပြီးတော့မှသူတို့ရဲ့စဉ်းစားတဲ့ strategy သူတို့ရဲ့စဉ်းစားတဲ့ strategy cognitions ကရဲ့ပုံစံစဉ်းစားတဲ့ပုံတန်ပုံစံဟုတ်ပြန်ကျမတို့ရစကားနဲ့ပြောရရင် thinking pattern ပေါ့။ thinking pattern တွေကို thinking pattern တွေကို reflect မပြန်ပြီးတော့မှသုံးသပ်တဲ့နေရာမှာကိုကြည့်ပေးတယ်။ mind internalizing ပေါ့နော်။ကိုယ့်ရဲ့အတွင်းမိုင်းကိုပြန်ပြီးတော့သုံးသပ်တယ်။ now understanding ကိုယ့်ရဲ့နားလည်မှုကိုပြန်ပြီးတော့မှသုံးသပ်တယ်။ now recording the contents to the land သူတို့တင်ထားတဲ့ content အကြောင်းအရာတွေကို recording ပြန်လုပ်တယ်။အော် recording ပြန်လုပ်တယ်ပြန်ပြီးတော့မှသူတို့ရဲ့နားလေသဘောပေါက်မှုတွေသူတို့ရဲ့learning ကို internalizing ပေါ့နော်အတွင်းပိုင်းထဲမှာဒီကိုသူတို့ပြန်ပြီးတော့မှသုံးသပ်မှုတွေဆောင်ရွက်တယ်ပေါ့နော်ဒီလိုမျိုးလုပ်ငန်းဖြစ်စဉ် mental process ကကျွန်တော်တို့ subtitle learning မှာလုပ်ပေးလိုအပ်တယ်အရေးကြီးတယ်နော်လုပ်ပေးလိုအပ်တယ်အရေးကြီးတယ်အဲ့ဒါကြောင့်ကျွန်တော်တို့က subtitle learning နဲ့သွားတဲ့အခါမှာကျွန်တော်တို့ဒီ reflection ပေါ့နော် reflect တရား thinking pattern ဒါတွေကိုပြန်ပြီးတော့မှသုံးသပ်ဖို့လိုအပ်တယ်။သုံးသပ်ဖို့ပုံစံကို thinking ပုံစံတွေကိုပြန်ပြီးတော့မှသုံးသပ်တာတွေဝေဖန်စစ်တာဒါတွေလုပ်ပြီးဖို့လိုအပ်တယ်။နောက်တစ်ခုကကျမတို့ teacher mediation ပေါ့နော် teacher mediation ကျတော့ role of the teacher in learning ပေါ့နော်ဒီ subtitle learning နဲ့သွားတဲ့အခါမှာဆရာရဲ့အခန်းကဏ္ဍကျမတို့ subtitle learning နဲ့သွားတယ်ဆိုတာကကလေးကိုလေပြီးတော့လိုအပ်တဲ့ resource တွေဝယ်ပေးမယ်ဖြည့်ဆည်းပေးမယ် supporting လုပ်ပေးမယ်เนาะ human resource ပေါ့ non human resource ပေါ့เนาะဖြည့်ဆည်းပေးမယ်ပေါ့เนาะကိုယ့်ကိုလေးလားဆိုပြီးတော့မှလွတ်လိုက်ရတာမျိုးမဟုတ်ဘူးလွတ်လိုက်ရတာမျိုးမဟုတ်ဘူးကလေးကိုယ်တိုင်းစဉ်းစားဖို့အတွက်ကျမတို့အချိန်ပေးရမယ်ဆိုတော့အယူအဆကိုပြောတာလည်းဖြစ်တယ်လို့subtitle learning ကိုကိုကို subtitle learning လုပ်နေရင်လည်းဆရာရဲ့အမှုဆိုတာလိုတာပဲအဲဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဆရာမလိုပဲနဲ့အဲတက်မြောက်တဲ့ပညာဆိုတာကမရှိဘူးဘလောက်ပဲ
ပါရမီပါလာလာဆရာရဲ့လက်ညှိုးမှုအောင်မှပြန်ပြီးတော့မှလေ့ကျင့်ကြရတာပဲเนาะအဲ့လိုမျိုးဆိုတဲ့အခါကျတော့ဆရာရဲ့အခန်းကဏ္ဍကလည်း subtitle လမ်းလေးမှာအကျုံးဝင်အောင်မှာပဲပါဝင်မှာပါဝင်တာပဲပေါ့เนาะအဲ့တော့ကျွန်တော်က subtitle လမ်းလေးကိုသူ့ဘာသူသွားကလေးကိုသူ့ဘာသူသွားတဲ့လားဆိုပြီးတော့လွတ်လိုက်ရမှာမျိုးမဟုတ်ဘူးကျမတို့က subtitle လမ်းလေးနဲ့သွားတယ်ဆိုတာကတန်းထဲမှာ55မိနစ်55မိနစ်တစ်ချိန်စာမှာ subtitle လမ်းလေးနဲ့5မိနစ်ပေးမှာလား10မိနစ်ပေးမှာလားနောက်55မိနစ်ပေးမှာလားသူ့ရဲ့ဘာသာရဲ့သဘောသဘာဝအရာအချိန်တိုင်းတာတခုပေးဖို့လိုအပ်တယ်လို့ဟုတ်ပြောတာလည်းဖြစ်တယ်ပေါ့မပြောတာလည်းဖြစ်တယ်အဲ့တော့ဆရာရဲ့အခန်းကဏ္ဍကဘာလဲလို့ပြောရင်ကျမအတန်မကြားရဘူးလားကြားပါတယ်ဒီချက်ဟုတ်တယ်နော်အားကြီးအတန်ကျဲလို့လည်းမကောင်းအစင်သိမ့်မပြေပေါ့နော်အဲ့တော့တော်ရောတင်မှုကိုဆရာရဲ့အခန်းကဏ္ဍပေါ့နော်အကျတော့ဆရာရဲ့အခန်းကဏ္ဍ subtitle လမ်းကြီးမှာပါဝင်နေဦးမှာပဲတော့ပါဝင်နေရပဲပေါ့နော်ပါဝင်နေတယ်အကျတော့ဆရာကဘာလုပ်ပြရမှာလဲဆိုရင် you adjust the instructional ဒဏ်ရာတော့အကျွားတို့ instructional dialogue တွေကို adjust နောက်ကျွားတို့ညှိနှိုင်းပေးရမယ်။ Now to help the students restructure their learning and move them closer to the intended outcome. ဆိုတော့သူတို့ကိုယ်တိုင်လေ့လာထားပြီးတော့မှရလာတဲ့ knowledge တွေ concept တွေကို generalization တွေကိုကျွားတို့က restructure လုပ်ဖို့ကူညီပေးရမယ်။အဲဒါတော့ကျွားတို့သူတို့ကိုယ်တိုင်သင်ယူမှုလုပ်တယ်။လုပ်ပြီးတော့မှအတန်းထဲမှာပြန်ပြီးတော့မှ discuss တွေလုပ်တယ်တရားနဲ့တရားသူရဲ့တရားရဲ့ knowledge တွေနဲ့တရားရဲ့ knowledge တွေနဲ့ပြန်ပြီး sharing လုပ်ကြတယ်။အဲ့ဒီခါမှာကိုသိထားတဲ့အကြောင်းအရာလေးတွေကို modification လုပ်တဲ့အနေနဲ့ဖြစ်ဖြစ် management လုပ်တဲ့အနေနဲ့ပဲဖြစ်ဖြစ်ကိုသိပြန်ပြီးတော့မှ restructure ပြန်ပြီးတော့မှဆောင်ရွက်ရတယ်နော်။အဲ့လိုမျိုးဆောင်ရွက်တဲ့အခါမှာဆရာတီ adjust နော်ပြည်ယူပေးတဲ့အနေနဲ့ခံကဏ္ဍမှာဆောင်ရွက်ပေးရမယ်နော်။နောက်တစ်ခုကပါလေလို့ပြောရင်move them closer to the intended outcome သူတို့ကကိုလိုချင်တဲ့ generalization ကိုသူတို့မရပါဘူးကိုလိုချင်တဲ့ concept ကိုသူတို့လိုချင်နေတဲ့ concept ကိုသူတို့မရသွားဘူးမရောက်နေဘူးသူတို့မှာလိုအပ်မှုရှိနေတယ်ဆိုရင်လည်းသူတို့လိုချင်တဲ့ intended outcome ကိုရလာအောင်ကိုကမိခွန်လေးတွေမေးပြီးတော့ပဲဖြစ်ဖြစ်သူတို့ကို hints လေးတွေပေးပြီးတော့ပဲဖြစ်ဖြစ်ဒါမှမဟုတ်သူတို့ကိုနောက်ထပ် activity တွေပေးပြီးတော့ပဲဖြစ်ဖြစ်ဖြည်းဖြည်းကိုလိုချင်တဲ့ outcome ကိုရလာအောင်တဖြည်းဖြည်းချင်းကျမတို့ကအနည်းယူပြီးတော့မှဆောင်ရွက်သွားမှာက subtitle နဲ့ဒီမှာရှိတဲ့တခြားခံကဏ္ဍဖြစ်တယ်။အဲ့တကြောင်တခြား mediation ရင်းကလည်းsubtitle နဲ့ဒီမှာအရေးကြီးတယ်ပေါ့နော်အရေးကြီးတယ်နောက်တစ်ခုကကျမတို့ functional error ပေါ့နော် functional error ကလေးတွေက subtitle learning နဲ့သွားတဲ့အခါမှာအမားတွေတွေ့နိုင်ပေါ့နော်အမားတွေတွေ့နိုင်တယ်ကျတော့အဲ့ဒီအမားတွေကပဲကလေးတွေအတွက်အရေးကြီးတယ်ပေါ့နော်အရေးကြီးတယ်အဲ့ဒီအမားတွေကိုသူတို့ရဲ့အမားတွေကိုဆရာကလမ်းနိုင်ရအောင်ထိုက်လုပ်ပေးဖို့လိုအပ်တယ်ပေါ့နော် direct လုပ်ပေးရမယ်monitor လုပ်ပေးရမယ်နော်သူတို့ရဲ့အမားတွေကိုအကလေးကအမားကိုမြင်လာအောင်တိလာအောင်လက်ခံတာလာအောင်ဟောပြန်ပြီးတော့မှအဲ့ဒီအမားတွေကိုဟိုပြင်ဆင်လာအောင်ပေါ့နော်ဆရာကဆောင်ရွက်ပေးရမယ်ပေါ့နော်အဲ့ကြောင့်အမားကပဲကလေးသူတို့ရဲ့ဆောင်ရွက်နေရင်းနဲ့ပဲပေါ့နော်အဲ့ဒီအမားကပဲနောက်ထပ်အမှန်တွေကိုတိလာနိုင်ရေပေါ့နော်အဲ့ကြောင့်ကျမတို့ကအဲ့ဒါတော့ဟုတ်တယ်ဒါပေမဲ့ဒီအဲ့ဒါဒီ functional error ပေါ့နော် functional error ကျမတို့ဟိုလေဘယ်လိုပြောမလို့ဆိုတဲ့အခါကျတော့မားရဲဆိုတာကလည်းကျွန်တော်လက်ခံပေးရမယ့်အရာတစ်ခုပဲဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့သူတို့ကိုယ်တိုင်စဉ်းစားရင်းနဲ့မှားလာတာ။တချို့ကလေးတွေကမစဉ်းစားတဲ့ခါကျမမာဘူးပေါ့။မမာဘူး။တချို့ကလေးတွေကမှားတယ်ဘာလို့လဲ။မှားပြီမယ်လေသူတို့ဒီဘာလို့အနည်းဆုံးတော့ဘာလို့နေတယ်လဲဆိုရင်သူတို့ကိုယ်တိုင်စူးစမ်းပြီးတော့ဆောင်ရွက်နေသေးတယ်။နော်အဲ့ဒီအတွက်ကြောင့်လုံနေနေရလာတဲ့ non-functional error တွေဖြစ်တယ်ပေါ့နော်။နောက်ခုကျမတို့သိထားမှာဘာလဲလို့ပြောရင်cognitive strategy ဖြစ်ပါတယ်။ဆိုတော့ကလေးကိုကျမတို့က subtitle learning နဲ့သွားတယ်ဆိုပေမဲ့လည်းကျမတို့ cognitive strategy တွေသုံးပြဖို့လိုအပ်တယ်เนาะနောက်တစ်ခုကျမတို့ကလည်းcognitive strategy တွေကဒီချို့အချက်တွေပဲကျမဒီထဲမှာထည့်ပြီးပြီးထားတာပေါ့เนาะတယောက်နဲ့တယောက်ကတော့မတူနိုင်ဘူး။ဥပမာကျမတို့ mnemonics ပေါ့เนาะ
mnemonic ဆိုရင်အကပြားလေးပြင်ဟာလေးနဲ့အဲစာဝမှတ်မိအောင်ကြက်တာမှတ်မိအောင်ကြက်တယ်နောက် elaborations or organizing ဆိုရဲ note taking နော်အ note စာဝမှတ်ရလည်းအောင် note note ယူရအောင်နော် note taking လုပ်ပြီးတော့မှအဲ memory x လောက်တာနော် memory x လောက်တာနေနောက်တစ်ခုအားကျွားတော့ comprehension monitoring strategy နော် comprehension monitoring strategy ကျတော့တရားနဲ့တရားကလေးနားလည်အောင်ဘယ်လိုသင်မလဲဆိုတာကဆရာတရားနဲ့တရားကကျွန်တော်တို့မတူညီနိုင်ကြတော့ဒီ comprehension monitoring strategy ကြီးဆိုတာကလေဆရာတရားနဲ့တရားကလေးနားလည်အောင်ပြောတာရှင်းပြတာဟာကဒီတရားနဲ့တရားကတစ်ချက်တည်းမတူညီနိုင်ဘူးတစ်ချက်တည်းမတူညီနိုင်ဘူးဆရာတွေကလည်းလေစိတ်ကလေးတွေရဲ့အတွေ့အကြုံပို့တွေ့ကြုံရတဲ့ကလေးတွေရဲ့အတွေ့အကြုံရသူသင်ပေးတဲ့ပုံစံကလည်းတစ်နှစ်နဲ့တစ်နှစ်ကိုဟိုတိုးတက်သွားတာတိုးတက်လာဖို့ပဲရှိတယ်ဘာလို့ဆိုတော့အတွေ့အကြုံတွေကများလာတယ်ပေါ့နော်အတွေ့အကြုံတွေကများလာတယ်။အော်တချို့ကလေးတွေကဒီနေရာလေးတွေမှာနားမလဲတဲ့။အော်တချို့ကလေးတွေကဒီနေရာမှာတော့နားလို့လဲတယ်။ဒီနေရာလေးတွေမှာတော့ကလေးတွေကနားရှုပ်တတ်တယ်။အဲဆိုတော့ငါဘယ်လိုလေးပြောရင်ကောင်းမလဲဆိုရယ်သူရဲ့ comprehension monitoring strategy တွေကတယောက်နဲ့တယောက်မတူဘူး။အကလေးတွေကငါစာမြန်မြန်စာကိုဟိုဟို concept ကိုမြန်မြန်နားလဲလာအောင်ငါဘယ်လိုပုံစံမျိုးနဲ့ဘယ်လို activity မျိုးတွေပေးရမလဲပေါ့နော်။ဘယ်လို activity ပြောတွေပေးရမလဲ။အဲဒီ comprehension monitoring strategy ပေါ့ခလေးနားလဲအောင်ပြောရမယ့် strategy တွေကတယောက်နဲ့တယောက်မတူညီနိုင်ဘူးပေါ့เนาะမတူညီနိုင်ဘူးအဲမနေ့ကတန်းဆိုရင်ခလေးတယောက်ကအဲတစ္ဆရာတယောက်ကဘယ်လိုပြောလဲဆိုရင်အဲသူတို့ငယ်တုန်းကတည်းကစာကိုမြန်မြန်ရွတ်တာပေါ့အဲအဲ့ဒါမျိုးကတော့ကျွန်တော်တခါမှတော့မကြုံဘူးလို့ဒါပေမဲ့သူကအဲ့ဒါကိုတည်းအစပိုင်းရောတည်းရေးတယ်တဲ့ဒီဆရာမကိုတည်းဒါပေမဲ့စမိုးဝဲဖြေတဲ့အခါကျတော့သူစင်ဖြေတယ်ပေါ့เนาะအဲအဲ့လိုမျိုးတွေပေါ့เนาะတဲ့တယောက်နဲ့တယောက်ကမတူဆရာတယောက်နဲ့တယောက်ကကလေးကို comprehension monitoring strategy တုံးတဲ့ပုံစံတယောက်နဲ့တယောက်ကမတူဘောเนาะမတူအဲသူတို့ရဲ့အတွေ့အကြုံရပဲပြောင်းလဲနိုင်တယ်เนาะနောက်တစ်ခုကကျွန်တော်တို့ဘာလဲဆိုရင် problem solving strategy เนาะ problem solving အပြစ်ဒဏ်တစ်ပုဒ်ကိုဘယ်လိုမျိုးဖြေရှင်းသွားတာလဲအဖြေရှင်းသွားတာလဲလို့ပြောတဲ့ခါမှာကျွန်တော်တို့ကသင်္ချာပုံစံတစ်ခုတင်မဟုတ်ဘူးကျွန်တော်တို့အဲအင်္ဂလိပ်စာဆိုလဲအင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့မှဘလိုမျိုးစဉ်းစားပြီးတော့မှအဒီပြဿနာတွေကိုဖြေရှင်းသွားတယ်ဘလိုမျိုးရေးတာလဲ how to write how to speak เนาะဒါတွေကလည်းအဲနောက်တစ်ခုကကျွန်တော်တို့လူမျိုးရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေအေးပေါ့เนาะလူမျိုးရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့เนาะ now ကျွန်တော် science နဲ့ပတ်သက်ရင်လည်း science နဲ့ပတ်သက်တဲ့ problem solving เนาะ physics chemistry ပေါ့เนาะကျတော့ problem solving strategy ပေါ့เนาะပုံစံတစ်ပုဒ်ကိုဘလိုမျိုးဟိုဖြေရှင်းသွားတာလဲပေါ့เนาะ problem solving strategyအဲဒါတွေကလည်းသုံးရမှာဖြစ်တယ်အဲ mnemonic ကလည်းဆရာကဟို subtitle လမ်းကြီးနဲ့ကလေးကလေ့လာရဲဆိုတာကကလေးကိုစဉ်းစားဖို့အတွက်ကျမတို့က5မိနစ်စာဒါမှမဟုတ်10မိနစ်စာအချိန်လေးပေးမယ်ပြီးရင်တို့ဒီ concept ကိုနားလည်သွားပြီဆိုရင်ကျမတို့က mnemonic နဲ့အဲဒီစာတွေကို memory x ဖြစ်အောင်ဘယ်လိုလုပ်ပေးမလဲ mnemonic ကိုဘယ်နေရာမှာသုံးမလဲnote taking ဘယ်လိုသုံးရမလဲအဲနောက်ထပ် comprehension monitoring strategy တွေဘယ်လိုသုံးရမလဲ problem solving strategy တွေသုံးပြီးတော့မှခလေးကိုအဲထပ်ပြီးတော့မှဒီအကြောင်းအရာတွေဒီ concept တွေဆွေးနွေးသွားအောင်ခိုင်မြဲသွားအောင်ပို့ပြီးတော့မှနားလည်လာအောင်ပေါ့နော်အဲဒါဘယ်လိုလုပ်ရမလဲအဲဒါတွေဒါလေးတွေလုပ်ပြီးလို့လာပေါ့နော်နောက်ခုကကျမတို့ subtitle learning ရဲ့ process process for subtitle learning it involves a continuous process for self motivation self motivation self management self monitoring self modification နော်ကျတော့ဒါတွေကလည်းလိုအပ်တယ်ဒါတွေကလည်းလိုအပ်တယ် self motivation နေရှိဖို့လိုအပ်တယ်ပေါ့နော် motivation နေ management နေ monitoring နေ modification နေဒါတွေကကျမတို့ motivation ရှိဖို့လိုအပ်တယ်ဆိုတာကအဲ subtitle လေးမှာမဟုတ်ဘူးကျမတို့ဘယ်သင်ယူဖို့မစို့
motivation ရှိဖို့လိုအပ်တယ် management ရှိဖို့လိုအပ်တယ် monitoring ရှိရတယ်ပေါ့ modification တွေလိုအပ်တယ်ပေါ့ဒါပေမဲ့ subtitle learning နဲ့တွားတဲ့ခါကျရင်တော့ဆရာရဲ့အကူအညီချက်ကိုကိုတိုင်းဒါတွေဖြည့်ထားပေးဖို့လိုအပ်တယ်เนาะဒါတွေကဒါတွေရှိထိုင်ရင် subtitle learning ပို့ပြီးအကောင်းနေเนาะဒါတွေ self motivation ရှိရင် subtitle learning ပို့ပြီးတော့အကောင်းလာတယ်အကောင်းလာတယ်ပေါ့နော်ကြောက်ကြောက် self motivation ရှိရင်ဘာတွေရနိုင်လဲ။ဘာတွေရနိုင်လဲ။ဘယ်လိုအကျိုးကျေးဇူးတွေရနိုင်လဲ။ဘယ်လိုအကျိုးကျေးဇူးတွေရနိုင်လဲ။ဆိုတော့ motivation effort the learning strategy and cognitive process and individual advice ။ဆိုတော့ motivation ဟာတညာမှုရှိတယ်။တို့ရဲ့ကလေးတွေရဲ့အဲတုံးထားတဲ့တို့ရဲ့ strategy တွေဟာ motivation ရှိတယ်ဆိုရင်ပို့ပြီးတော့မှထိရောက်တယ်။နောက် cognitive process ကလေးတွေရဲ့အဆောင်ကိုနားလည်လာအောင်အောင်ဒါတည်းရဲ့ the knowledge တွေကိုဒီ concept တွေကိုဒီ theory တွေကိုရသွားအောင်အောင်ဆောင်ရွက်တဲ့ဒီ cognitive process တွေမှာလည်း motivation ရှိတယ်ဆိုရင်ပို့ပြီးတော့မှအားကောင်းတယ်။ဒါ individual advice ပေါ့နော်။ဒါကလေးတဦးချင်းစီမှာဒါတဦးချင်းစီရဲ့လုပ်ငန်းဆောင်ရွက်ချက်တွေမှာလည်း sub motivation ရှိတယ်ဆိုရင်ဒါအားကောင်းတယ်နော်။ Now it increases the likelihood that people will pay attention to something study and practice and find to learn it in a meaningful fashion. ဆိုတော့ကျတော့ subtitle learning ရှိတယ်ဆိုရင်နော်ကလေးတွေကနော် web pay attention web pay attention attention ပေးတယ်နော် attention ပေးတယ်နောက် practice it နော်ဒါတွေကို practice လေ့ကျင့်နိုင်တယ်နော်လေ့ကျင့်နိုင်တယ် and trying to learn it in a meaningful fashion ကျတော့သူတို့ရဲ့လုပ်ငန်းဆောင်ရွက်နေတာတွေကလည်း meaningful fashion အထိပယ်ရှိတယ် meaningful fashion ဖြစ်တယ်ဘာလို့လဲလို့ပြောရင်သူတို့ကိုယ်တိုင် motivation ရှိရှိနဲ့လောက်ဆောင်နေတာလက်သိနေတာဖြစ်တဲ့အတွက်ကြောင့် motivation ဖြစ်တယ်။ Now we seek how that when they encounter difficulty တော်တို့စတင်နေတဲ့အခါမှာအခက်အခဲတွေနဲ့တွေ့ကြုံရတယ်เนาะလေ့လာမှုဆောင်ရွက်တဲ့အခါမှာ study လုပ်တဲ့အခါမှာဓမ္မမဟုတ်ရင် learn လုပ်တဲ့အခါမှာအခက်အခဲတွေနဲ့တကယ်လို့တွေ့ကြရင်လည်းကိုယ်ကိုယ်တိုင် self motivation ရှိတဲ့အတွက်ကြောင့်ပေါ့เนาะဘယ်လိုမျိုးဒီအခက်အခဲကိုအကျော်လိုက်ရမှာလဲဘသူစီရအခုအမျိုးယူရမှာလဲပေါ့နော်အဲဒါမျိုးအများကြီးတူနေအထောက်ပံ့ရတယ်ပေါ့နော်အခုနေထောက်ပံ့ရတယ်နောက်တစ်ခုကိုချထားတဲ့ goal ပေါ့နော်ကိုချထားတဲ့ goal ကြီးကိုချထားတဲ့ objective တွေကိုပြီးပြည့်စုံအောင်ပြီးမြောက်အောင်ပြီးသွားအောင်ပေါ့နော်အဲသူ့ကိုယ့်ရဲ့ရည်မှန်းချက်ပေါ့နော်ကိုယ့်ရဲ့ရည်မှန်းချက် goal ကိုရအောင်သွားဖို့သွားဖို့အတွက်ပေါ့နော်အဲတော့နိုင်နေပေါ့နော်သွားဖို့အတွက်ကိုဘိုးကိုပဲ direct လုပ်တယ်နော်ဟုတ်ကိုယ့်ရဲ့ human ချက်ကိုပဲဥတည်ပြီးတော့ပဲသွားတယ်နော်ဥတည်ပြီးတော့ပဲသွားတယ်အဲလမ်းမှာဘယ်လိုမျိုးအခက်အခဲပဲရှိရှိဘယ်လို block တွေပဲရှိရှိဒါတွေကိုအဖြေရှင်းနိုင်နေပေါ့နော်ဒါတွေကဘာကြောင့်လဲလို့ပြောရင် self motivation ရှိတာလို့ပဲဖြစ်တယ်နော်ပြင်ပလာတဲ့ motivation ဆိုတာကအငြင်းလည်းမရှိနိုင်ဘူးလေအငြင်းလည်းမရှိနိုင်ဘူး self motivation ရှိထားတာကအကောင်းဆုံးနေပေါ့နော် yeah self management အဲ့ self motivation ဆိုမှလေဘာလို့အငယ်တုန်းကဆိုရင်လေဘယ်သူမှဟဲစားချက်ပါလို့လည်းမပြောအောင်ဘယ်သူမှဒီလမ်းဝင်လျှောက်ပါလို့လည်းမရှိဘူးအဲ့လိုပဲကိုလမ်းကိုပဲလျှောက်ကိုဘကိုပဲပေါ့နော်စာလေးလာမှုဆိုတာလေကိုဘကိုပဲလုံးတင်နေလို့ဆုံးဖြတ်ပြီးတော့မှကိုဘကိုပဲတင်လာလုပ်ခဲ့ကြရတာပေါ့နော်လုပ်ခဲ့ကြရတာပေါ့နော်ဒါဟာ self motivation ပေါ့နော် self motivation ကိုယ်တော်လောက်တင်လားဒီလမ်းကိုလျှောက်တင်လားဒီအလုပ်ကိုလုပ်တင်လားဆိုတော့ကိုယ့်ကိုယ်ပဲအဲဘလောက်ပဲပြင်ပနော်လာတဲ့ work တွေရှိတော့ညာ punishment တွေကလည်းအများကြီးမရှိနိုင်ဘူး work တွေကလည်းအများကြီးမရှိနိုင်ဘူးเนาะအဲကိုယ်ခန္ဓာကိုယ်ထဲမှာရှိတဲ့ intrinsic motivation ရတာအကောင်းဆုံးနည်းပေါ့အကောင်းဆုံးနည်းပေါ့အဲ့ဒီဘက်ကြောင့် self motivation ရှိဖို့လိုအပ်တယ်နော်နောက်တစ်ခုကကျမတို့ self management ကိုယ်ကို management လုပ်နိုင်ရမယ်အိုစိတ်ကူးရမှထလောက်တာမျိုးပေါ့စိတ်ကူးရမှထလောက်တာမျိုးစိတ်ကူးမရမရှင်းမလောက်တော့ဘူးပေါ့နော်အတွေ့အထိမှာမျိုးနေတာမျိုးဟိုပတ်ဝန်းကျင်ရဲ့ရိုက်ခတ်မှုတွေရှားလာမှာများမှာပဲမျိုးနေတာအဲ့လိုမျိုးမဟုတ်ဘဲနဲ့ self management ကိုကိုကိုငါဒါတော့ပြအောင်လုပ်တင်တယ်အဲဒါအတေးတေးအချိန်မှငါဒါကိုပြအောင်လုပ်တင်တယ်အဲငါဘဲဥတည်ပြီးတော့သွားမှလည်းဒီဥတည်ချက်တွေရောက်အတော့ကိုငါဘယ်လိုမျိုး information တွေငါရအောင်လုပ်မှလည်းငါချထားတာဒီဥတီချက်ဖြစ်တဲ့အကြောင်းဒီလုပ်ငန်းကိုငါပြီးဆုံးအောင်လုပ်မယ်။ဒီငါသွားချင်တဲ့လမ်းကိုမြန်မြန်နဲ့တော့လေလေကူကူနဲ့ရအောင်ငါဘယ်လိုပုံစံမျိုးနဲ့ငါရှင်းခဲ့ရမှာလဲပြေကြုံရတာလေ
ပြဿနာတွေကဘယ်လိုဖြေရှင်းရမှာလဲ။ငါဆက်လုပ်တင်လား။ငါဘယ်လောက်ရွေးချယ်တဲ့တယ်ဆိုတဲ့ decision making နေပေါ့နော်။ဒါမျိုးတွေကလည်းဒါ self management ပဲဖြစ်တယ်နော်။အနောက်တစ်ခုကဘာတူရင်းနဲ့ဆက်သွယ်ပြီးတော့မှအားငါရဲ့ image ချက်ကိုပြင်အောင်လုပ်နိုင်ပါလေ။ငါကိုယ့်ရဲ့လုပ်ငန်းတွေကိုလည်းအဲဆက်လက်ပြီးတော့မှဆောင်ရွက်နိုင်တယ်။ဒါ self motivation self management အဲရှိမှသာဒီလိုအချက်တွေလုပ်နိုင်မှာဖြစ်တယ်။အာနောက်တစ်ခုကကျွန်တော်တို့ self monitoring ပေါ့နော် self monitoring ကျတော့ဒီလိုမျိုးပေါ့နော် self motivation monitoring ရှိတယ်ဆိုရင်နော် self monitoring ရှိတယ်ဆိုရင်ကျမတို့ရဲ့ကလေးတွေရဲ့အသိဉာဏ်တွေရဲ့ thoughts နော်အတွေးတွေနော် plan အစီအစဉ်တွေ decision နော်ဆုံးဖြတ်ချက်တွေနဲ့ action နော်လှုပ်ဆောင်ချက်တွေပေါ့နော်လှုပ်ဆောင်ချက်တွေဟာ self motivation monitoring ဒါရှိတယ်ဆိုရင်ဒီအပေါ်တွေပေါ်မှာဒီအတွေးတွေလှုပ်ဆောင်ချက်တွေဆုံးဖြတ်ချက်တွေ action တွေပေါ်မှာဒါတာပြီးတော့မှတခုနဲ့တခုပြန်ဆက်မိမိရိုက်ခတ်နိုင်တယ်နော်ထိရောက်နိုင်တယ်ပေါ့နော်နော် metacognition ပေါ့နော် metacognition the process of monitoring self monitoring မှာအကျုံးဝင်နေတာနောက်တစ်ခုကကျတော့ကျွန်တော်အရှိမပြောခဲ့တဲ့ metacognition နော် the process of consciously monitoring one own thinking one own thinking ကိုယ့်ရဲ့အတွေးပေါ့ကိုယ့်ရဲ့အတွေးကိုငါဒီလိုတော့မတွေးသင့်ဘူးငါဒီလိုတော့ဖြစ်တင်နေငါဒီလိုတော့မတွေးသင့်ဘူးဆိုတာမျိုးကိုယ့်ရဲ့အတွေးကို consciously ပေါ့နော် consciously အသိစိတ်ရှိရှိနဲ့not process not process ဖြစ်နေတာမျိုးပေါ့เนาะအဲဒါတွေးနေတာမျိုးเนาะဒါကို metacognition ပေါ့เนาะဒီလိုမျိုးဆောင်ရွက်ခြင်းကလည်း self monitoring မှာပါဝင်ပါတယ်เนาะနောက်တစ်ခုက self reflection self reflection so process of reflection on owning one own thing pattern plan decisions and action အဲကျွန်တော်တို့ရဲ့ reflection နောက်သုံးသပ်တယ်ဆိုတဲ့နေရာမှာလဲကျွန်တော်တို့ရဲ့လူတယောက်ချင်းရဲ့ thinking pattern ကိုယ့်ရဲ့တွေးတဲ့ပုံစံပေါ့အတွေးဆိုတာကတွေးရဲ့ပုံစံအားလဲကျွန်တော်တို့အတွေးကိုပဲ thinking တွေကိုပဲကျွန်တော်တို့ကသုံးသပ်မှာမဟုတ်ဘူးကိုတွေးတဲ့ပုံစံပေါ့တွေးထားတဲ့ပုံစံငါပြောတဲ့ပုံစံမျိုးနဲ့တွေးထားတာလေဆိုတော့ thinking pattern နေ not plan နော်ကိုယ့်ရဲ့ကိုယ့်ကိုယ့်ရဲ့ plan ငါဘာဖြစ်ပေဒါဒီလိုမျိုးဒီမှာ plan ကြီးနဲ့တွားလိုက်တဲ့ဟာကဒီနေရာမှာအနေနဲ့ရှိနေတာလေ not decision ကိုယ့်ရဲ့ဆုံးဖြတ်ချက်ကုန်ပြတ်ချက်တွေဘယ်နေရာမှာတော့အားမဲတယ်ဘယ်နေရာမှာတော့ကောင်းနေဆိုတာမျိုးနောက် action ကိုရေလောက်ဆောင်ချက်တွေနောက် self evaluation ပုဂ္ဂိုလ်ကိုအကဲဖြတ်တာလေးနော်ဒါတွေလုပ်ပြီးလို့အဲ့နော်ဒါကြောင့်ကျွန်တော်တို့ self evaluation ပေါ့နော်အခုကိုပြန်ပြီးတော့မှအကဲဖြတ်နော်အကဲဖြတ်ရမယ် so reflections ကကျတော့သုံးသပ်တာပေါ့ငါကိုယ့်ရဲ့အတွေးတွေကိုယ့်ရဲ့ decision တွေကိုသုံးသပ်တာဖြစ်ပြီးတော့မှ self evaluation ကကျတော့ကိုပြန်ပြီးတော့မှအကဲဖြတ်တာနော်အာတော်လိုက်တာဆိုတာမျိုးပေါ့နော်ကောင်းပါရဲ့ကိုတော်တယ်ကိုတော်တယ်လို့ချီးကျူးတာဒါကောင်းဆုံးပဲပေါ့နော်ကျွန်တော်ငါတော်လိုက်တာဆိုတာမျိုးငါပဲနေရာတော့လိုသေးတယ်ဆိုတာမျိုးကတော့ပြန်ပြီးတော့သုံးသပ်ဖို့တော့လိုတာပေါ့နော်နောက်တစ်ခုကျမတို့နောက်တစ်ချက်ပေါ့เนาะဗာလဲဆိုရင် self modification self modification ကိုယ့်ကိုယ်ကိုထပ်ပြီးတော့မှအကောင်းအကက်အကောင်းအောင်ပြုပြင်ပေးလို့လိုအပ်တယ်เนาะ refine strategies refine strategy ကျမတို့ strategy တွေကိုကျမတို့ကဘာလုပ်ရမှာလဲဆိုရင် revise ပြန်ပြီးတော့မှ revise လုပ်ရမယ်ပိုကောင်းအောင်လုပ်ရမယ်ကိုယ့်ရဲ့သင်ယူမှုမှာတုံးထားတဲ့ strategy တွေအဲ့ကိုရေးစင်စာပြုခေါ်မှုမှာတုံးထားတဲ့ strategy တွေကိုပြန်ပြီးတော့မှ revise ပို့ပြီးတော့မှအကောင်းအောင်လုပ်မယ်။နောက်တစ်ခုကကျွန်တော်တို့ feedback ပေါ့နော် feedback ပေါ့နော်။အဲ့ကိုရေးအဲ့ fee တစ်ခုထဲမှာရှိနေတဲ့လူတွေစီကနေလာတဲ့ feedback တော့၎င်းကိုရေးစရာပေါ့နော်။ကိုရေးစရာကနေပြီးတော့မှပေးလာတဲ့ feedback ပေါ့နော်။အဲ့ဒီ feedback တွေကိုကျွန်တော် maximize ပေါ့နော်။အကောင်းဆုံးရလာအောင်ပေါ့နော်။အကောင်းဆုံးဒီပတ်တရားနေပြီးတော့မှအကောင်းဆုံးရလာအောင်ကိုပြန်ပြီးတော့မှပြုပြင်ရမယ်ပေါ့နော်ပြုပြင်ရမယ်အဲနောက်တစ်ချက်ကပါလဲလို့ပြောရင်အဲဒီတခြားလူတွေစီကနေရလာတဲ့ feedback တွေနောက် self monitoring နာနေပြီးတော့မှရလာတဲ့ data တွေပေါ်မှာမူတည်ပြီးတော့မှကိုယ့်ရဲ့အပြုအမူတွေကို change ပေါ့နော်တောင်းနေရပြီးပြောင်းနေရမယ်ဟုတ်ပြန်ပို့ပြီးတော့မှကောင်းအောင်ပြောင်းနေပြီးလို့ပြောရင်
ကျတော့ကျမတို့ subtitle ထည့်နေတဲ့ခါမှာကျမတို့ကအဆင့်လေးတွေပေါ့နော်အဆင့်လေးတွေရှိတယ်ပေါ့နော်အဲကျတော့ designing words to gain knowledge and skill to learn ပေါ့နော်ကျမတို့သင်ယူလေ့လာရမယ် knowledge skill တွေကိုကျမတို့ design လုပ်မယ်အဆင့်ပြမယ် not specific activity method resource or equipment နဲ့မျိုးပေါ့နော်အဲရလာဒါကျမတို့ဘယ် activity တွေသုံးမှာလဲဘယ် method သုံးမှာလဲဘယ် resource တွေသုံးမှာလဲဘယ် equipment တွေသုံးမှာလဲဆိုတာဆုံးပြရမယ်။ Now design the way to learn ဘယ်နေရာမှာသင်ယူမှာလဲပေါ့နော်။ Now specific setting specific deadline or intermediate target เนาะ။ကျမတို့ကိုယ့်ရဲ့ deadline ရဘယ်မှာလဲเนาะ။ကိုယ့်ရဲ့ target ကဘယ်မှာလဲဆိုတာ setting လုပ်မယ်။အဲ့တော့ကျမတို့ဘယ်အချိန်မှာစပြီးတော့မှာအဲ့ဒီ course တွေကိုစပြီးသင်မှာလဲဆိုတော့ဆုံးဖြတ်เนาะ။နောက်တစ်ခုကကျမတို့ design the pace ပေါ့နော်။ဘယ်လိုနှုန်းထားနဲ့တင်ပါလဲပေါ့နော်အဲတနေ့ကို exercise တစ်ခုတင်ပါလားပေါ့နော်တနေ့ကို exercise တစ်ခုနဲ့လေ့ကျင့်သွားမှာလားတစ်ပတ်အတွင်းမှာတခံပြီးအောင်တင်ပါလားတစ်ပတ်အတွင်းမှာတခံပြီးအောင်လေ့လာမှာလားပေါ့နော်ကိုယ့်ရဲ့နှုန်းပေါ့နော်ကိုယ့်ရဲ့နှုန်းတွေကိုကျွန်တော်စောင့်ဖြတ်မယ် Now estimating the current level of knowledge and skill လက်ရှိ current နဲ့ current knowledge နဲ့ skill ရဲ့level ကိုကျွန်တော် estimate လုပ်မယ်ပေါ့နော်ခံနိုင်မယ် Now detecting any pattern that have been baking or hindering any တည်မှုကိုနှောက်ချက်နေတဲ့တခြားကျမတို့နှောက်ချက်နေတဲ့ပေါ့နော်အချက်လက်တွေအကုန်လုံးကိုဒီတက်တီပဲပြတ်မယ်ပေါ့နော်ပြတ်မယ်။ Now ordaining the designer resource of equipment ကျမတို့လိုချင်တဲ့ပြင်မှုနဲ့ design ရဲ့ resource တွေ equipment တွေကိုကျမတို့ordaining ပေါ့နော်ပဲအယူနေပေါ့နော်ဘယ်ကနေပြီးတော့အယူသွားမှာလဲပေါ့နော်ဘယ်ကနေကိုယ့်ရဲ့ပြင်မှုနဲ့ design ရဲ့ resource တွေအယူသွားမှာလဲဒါတွေရှာဖွေထားဖို့လိုတယ်။ Now preparing or adapting around အခင်ကိုအခန်းကိုပြင်ဆင်မယ်နော်အခန်းကိုပြင်ဆင်မယ်။နောက် saving obtain money necessary လို့အပ်တဲ့ငွေကြေးတွေစုဆောင်မယ်။ finding time for the learning time ပေါ့နော်။အတည်ငြိမ်မှုအတွက်အချိန်လေးရှာဖွေမယ်။နောက် taking certain tasks step to increase the motivation for learning motivation ရကိုယ့်ရဲ့ self motivation ရဖို့အတွက်ကျမတို့တိုးလာအောင် self motivation တိုးလာအောင်ဒါလေးဆောင်ရမယ်နော်။ကျတော့ဆရာရဲ့အခန်းကဏ္ဍပေါ့။ဆရာရဲ့အခန်းကဏ္ဍ facilitator role ပေါ့ subtitle နဲ့နော် subtitle နဲ့မှာရှိတဲ့ facilitator role ဆရာရဲ့အခန်းကဏ္ဍဆရာရဲ့အခန်းကဏ္ဍဘာလဲလို့ပြောရင် facilitator ပေါ့နော်ကိုညီပေးရမယ်ဖြစ်တဲ့ novel data နဲ့ expert ပေါ့နော် novel data နဲ့ expert ဆရာကကျွမ်းကျင်နေဆရာမဟုတ်ဘူးပေါ့နော် transmitter of knowledge ကိုယ့်ရဲ့ knowledge တွေကိုခင်ဗျားတွေကို transmit လုပ်မှာမဟုတ်ဘူးပေါ့နော် knowledge တွေကိုယ့်ရဲ့ကျွမ်းကျင်မှုတွေကို transmit လုပ်မှာမဟုတ်ဘူးကလေးတွေရဲ့insights ကိုထိုးထွင်းသိဉာဏ်တွေကိုပေါ့ပေါ့ထွက်လာအောင်လို့ကလေးတွေကိုကူညီပေးရမှာဖြစ်တယ်။ကူညီပေးရမှာဖြစ်တယ်။ Now subtitle instruction learning instruction along educator to utilize the first principles of instructions of activation demonstration application and integration as outline ကျတော့ subtitle learning ကိုသွားတော့မယ်ဆိုရင်ဆရာကဒီအချက်တွေသုံးရမယ် activation ကလေးရဲ့ not activity ကိုရဖို့အတွက်ဘယ်ဟာတွေပဲ instruction တွေတောင်းမယ်။ Now demonstration တွေတောင်းရမယ်။ Now application and integration as online เนาะရလာတဲ့ online တွေကိုပြန်ပြီးတော့မှအသုံးချမယ် integrate ပေါ့နော်။ပေါင်းစည်းရယ်။ Now collaborate with learner နော်သင်ယူတဲ့သူတွေနဲ့အတူတူသင်ယူမှုကိုကလေးတွေရဲ့ learning ကိုနော်အကောင်းဆုံးရလာအောင်ဟိုစူးစမ်းဖို့လိုတာကဆရာရဲ့အခက်အခဲဖြစ်တယ်။အဲ့တော့ subtitle learning ရဲ့အားသာချက်ပေါ့နော်အားသာချက်ကြော subtitle learning နဲ့တောင်းမယ်ဆိုရင်သင်တဲ့သူရ effective learner တွေ effective learner တွေဖြစ်မယ်နောက်ဆိုချက်ပြီးရင်ပေါင်းသက်ဆက်ဆံရေးမှာကောင်းလာမယ်ပေါ့နော်နောက် it enhance the ability to think and learn နော်ကလေးတွေရဲ့စဉ်းစားတွေ့ခေါ်မှုတွေသင်မှုတွေကိုလည်းlearning ပေါ့နော်သင်မှုတွေလည်းအကောင်းလာတယ်စဉ်းစားတွေ့ခေါ်မှုတွေလည်းအကောင်းလာတယ်နောက် explore more immersive learning process အကလေးတွေရဲ့တည်မှုဟာလွတ်လပ်မှုရှိတယ်။သူ့ရဲ့ဒီinternalizing ကခန္ဓာသူ့ရဲ့အတွင်းထဲကလာတဲ့ thinking ကိုဖော်ထုတ်ရတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့အတွေ့အကြုံကိုဖော်ထုတ်ရတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့သူတို့မှာလွတ်လပ်မှုရှိတယ်နော်။ဆရာကပေးတဲ့ဟာကိုပဲယူလိုက်ရတာမဟုတ်ဘူး။ဒါသူခန္ဓာကိုယ်တွေကနေပြီးတော့မှရှိလာတဲ့ ability တွေကိုထပ်ပေါ်ထွက်လာအောင်ဆောင်ရွက်ရတာဖြစ်တဲ့အတွက်ကြောင့် immersive ပေါ့ learning ဖြစ်တဲ့တည်မှုဟာလွတ်လပ်မှုရှိတယ်နော်။လွတ်လပ်မှုရှိရဲ့နောက်သင်ယူသူတွေဟာ curious Susan လိုစိတ်တွေရှိလာတယ်။ Now willing to try new things ပေါ့နော်။နောက်တဲ့ new things တွေ။နောက်တဲ့ new subject တွေ new things တွေ new problem တွေရှိလာတဲ့အခါမှာအများအတိုင်း challenge ဖြစ်နေတယ်။သင်ယူဖို့အတွက်ကို willing ဖြစ်နေတယ်။ Willing to learn သင်ယူဖို့အတွက်
Now, they can view problem as challenge. Problem ni kama pyatana ko twin da pyatana lo me yin as challenge. Sain khaw mo lo yin na challenge phit de bwa. Now, lut chin nei le sait chi ye. Now, design ya chin taw me chin lo sait chi ye. Android learning ti mo ma pyat chin. No? Now, ko a jaw ro subtitle lan na mi bwa. Now, subtitle lan na ni ha. Tu lo ma sub motivation shi tha bi da phit de ja. Tu lo ma motivated learner ni phit de. Ek bwa ja persistent. Move ma persistent social media look and nine independent to now about my people who she will self discipline poco poco she can then nine sub confident poco poco yong ji mu ye shi ye o o nyan de o sha tha de o ti jet de le o ji man jet le shi de a di ji man jet ko le ya ang twa nan de no then ko a subtitle learner demonstrate no pya ta ni bo a great awareness of their responsibility of making learning meaningful and monitoring their success no the responsibility of making learning meaningful ba so tin yu mu ha meaningful phit po ba no meaningful phit po so ra ga na meaningful phit po ne monitoring their success ko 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 be monitoring ko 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 be gan nyam u saung wa ya me tin yu mu ye meaningful phit po so ra ga no their responsibility no awareness of their responsibility ni ba nya le supporting me lu pe nai ma be နော်အစိုးရဆိုတာလည်း supporting နဲ့လုပ်နေမှာပဲနော်ဆိုဆရာမအားလည်း supporting နဲ့လုပ်နေမှာပဲ help လုပ်နေနိုင်မှာပဲ facilitate ပဲလုပ်နေနိုင်မှာပဲတကယ်တမ်းကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာတည်ယူမှုအဆင့်မှန်ကိုရဖို့ဆိုတာကဘယ်သူ့ဘက်မှာလဲတာဝန်ရှိရလဲဆို awareness of their responsibility ကျောင်းသားဘက်မှာပဲတာဝန်ရှိတယ်နော်အဲ့လိုမျိုးကိုယ့်ဘက်မှာပဲတာဝန်ရှိတယ်ဆိုတော့ awareness ပို့ပြီးတော့မှသိမြင်လာတယ်ကိုပို့ပြီးတော့မှသိမြင်လာတယ်ဆိုတာကို subtitle နဲ့လန်တာတွေက demonstrate ပြတာတယ်ပြတာနေပေါ့နော်အများတန်းကိုကိုကိုပဲအဲအများတန်းကိုကိုကိုမှခက်ခဲပါရှိလဲဆိုတော့သိတယ်တီးဦးမှာအများတန်း conscious ဖြစ်နေတာပေါ့နော်အဲဆရာတင်ဆရာရဲ့အတန်းနဲ့မှချိန်နေတဲ့အချိန်မှာလည်းအများတန်း conscious ရှိရဲ့အဲကိုဘာလို့အဲ့လဲငါဘာလို့လေ့လာတယ်လို့လည်းအဲ့လိုမျိုးအများတန်းကိုကို conscious အဲ့ရှိတဲ့သူကလည်းတင်မှုဟာကိုယ့်ကိုယ်ကိုယ်ကိုယ်မှာပဲတာဝန်ရှိတယ်ဆိုတာကိုသူတို့သိတယ်ဆိုတာကိုအငြင်းပြတာတယ်။သူတို့ရဲ့အမူအရာကလည်းအဲ့ဒီအမူအရာပဲဖြစ်တယ်။နော်အဲ့ဒီအမူအရာပဲပြတယ်နော်။ Now subtitle learning encourages students to develop their own rules and leadership pattern နော်။ကျတော့ subtitle learning ကကျောင်းသားတွေကိုပါပုံပြီးလဲလို့ပြောရင် they have own rules သူတို့ရဲ့ကိုယ်ပိုင် rules တွေထွက်လာမယ်။ပြီးရင် leadership pattern နော်။အဲ leadership patternဥစားတို့ရဲ့အဲ leadership pattern ကသူတို့ရဲ့ခန္ဓာကိုယ်ထဲမှာပေါ်ထွက်လာမယ်နော်ပေါ်ထွက်လာမယ်ဒါကိုဆက်လိုက်တော့ subtitle learning က encourage ပါသေးတယ်နော်ညော subtitle learning ဟာ deep and permanent ပို့ပြီးတော့မှလေးနက်တယ်နော် permanent permanent ဖြစ်တယ်အမြဲတမ်းဖြစ်တယ် permanent ဖြစ်တယ်ဆိုတာဟိုဒီလိုမျိုးလေကျမတို့ကဒါ intrinsic motivation တွေကြောင့်တင်မှုကိုလောက်တာမဟုတ်ဘူးတင်မှုကိုလောက်တာမဟုတ်ဘူးပေါ့နော်သူတို့ရဲ့ intrinsic motivation ကရှိနေတာဖြစ်တဲ့အတွက်ကြောင့်တည်မှုကလည်းဆက်ပြီးတော့လှုပ်ဆောင်နေတည်မှုလှုပ်ဆောင်နေတဲ့အခါမှာစိတ်ပါဝင်စားလှုပ်ဆောင်နေတဲ့အတွက်ကြောင့်သူတို့စီမှာ insight ဖြစ်လာတယ် insight ဖြစ်လာတဲ့အခါမှာmeaningful learning ဖြစ်တယ် meaningful learning ဖြစ်တဲ့အခါ meaningful learning ဖြစ်တယ် meaningful learning ဖြစ်တော့ insight တွေရလာတယ်ရလာတဲ့ insight တွေက transformational learning ရလာတယ်အဲ့ transformational learning ရပဲဘယ်လိုသွားလဲဆိုရင် permanent learning ပေါ့နော်အာ life long permanent learning ကိုသွားတယ်နော်ဒီလိုမျိုးလေးတစ်ခုနဲ့တစ်ခုကဘာဖြစ်လာလဲဆိုရင်တစ်ခုရလာရင်တစ်ခုဆက်ပြီးတော့မှတည်မှုရဖြစ်လာတော့နော် now it all to develop time management skill အခုအချိန်အောင်လဲအစီမံခန့်ခွဲတက်လာတယ်ပေါ့နော်အာတချို့ဆိုရင်လေ9နာရီလာမယ်နော်ဆိုကြည့်ရလေပမာစောနေထွက်ဆိုတာရှိရလေဟေးငါတို့မနက်ခင်း6နာရီသွားမယ်နော်ဆိုထွက်လာနိုင်9နာရီမှအဲ့ဒါကြောင့်လည်းလို့ပြော time management skill အမကောင်းလို့ပေါ့ညကလေးကကျမအဲ့ဒါတော့ကောင်းမယ်ငါမနက်ခင်း6နာရီသွားမယ်ဆိုငါပြင်နာကနိုင်ဝက်အဲပပညာညာအစားမတောက်မှနေတနာရီဟုတ်ပြီအဲ့ဒါဆိုရင်ငါ9နာရီမနက်ခင်းအေးရထားမယ်ဆိုရင်ကျမအလန်းမလို့မနက်ခင်းရရင်9နာရီညိုးတယ်ညိုးလိုက်ငါမျက်လုံးပွင့်လာကျဲဆိုမျက်လုံးပွင့်လာလို့နိုင်ကြည့်လိုက်အဲ့ဒါ9နာရီပဲအညကရငါမနက်ခင်း9နာရီထားအမနော်ကိုစိတ်ကိုယ်ကိုအဲ့လိုမျိုးငါမနက်ခင်း9နာရီထားအမနော်ဆိုတော့အဲ့ဒါအခုမှမဟုတ်ငငယ်လေးကလေးကအဲ့လိုမျိုးပဲကြီးလာတဲ့အခါကျတော့ပို့ပြီးတော့တိတာလာတာပေါ့နော်ငငယ်တုန်းကတော့တိတ်မတိတာဘူးပေါ့အဲငါ့ကိုမိုးကြအောင်နော်လို့အလန်းလို့လိုတာပေါ့အခုကျအလန်းမလိုတော့ဘူးကိုเจ้าကလည်းတိတာပြီနက်ခင်း9နာရီထားအမတော်အရန်ပြင်ပန်းနေတဲ့အချိန်ကြရင်တော့အရန်ပြင်ပန်းနေတဲ့အချိန်လဲကိုစိတ်အတိစိတ်ကတ်အတိစိတ်က
မကွာတော့တင်မန်းလည်းအသိစိတ်ကမကွာတော့ဆိုရင်မိုးလာတယ်။နေခင်ငါဘယ်လောက်ပဲငါပဲစိတ်လာလိုက်တာအဲ့လိုမျိုးတော့နော်။အဲ့တော့ time management skill ပေါ့နော်။ Now, it hard to identify the requirements of a problem solving process no အကြောပြဿနာတွေလည်းမပြဿနာတွေကိုကြုံတွေ့တဲ့အခါမှာလည်းဒါတွေပေါ်မှာဖြေရှင်းအားနိုင်နေ Now, it increase self esteem ပေါ့နော် self esteem အကောင်းလာတယ်ဒါကြောင့်လည်းလို့ပြောရင် self reflection ပေါ့ကိုယ့်ကိုယ်ကိုပြန်ပြီးတော့သုံးရသုံးသပ်ရတယ် self evaluate ကိုယ့်ကိုယ်ကိုပြန်ပြီးတော့မှအကဲဖြေရတယ်အဲ့ဒီအခါမှာကိုယ့်ကိုယ်ကိုပြန်ပြီးတော့မှကိုယ့်ရဲ့ level ဘယ်လောက်လဲဆိုတော့သိလာတဲ့အခါမှာ self esteem အကောင်းလာတယ်နောက် decision making ဆုံးဖြတ်လာနိုင်တယ်ဆုံးဖြတ်လာတယ်ချို့ပဲလေအသက်ကြီးတဲ့အချိန်ကိုလေအကလေးတွေလေအမေသမီးဘာပြစ်ဘာဝက်သွားရမှာလဲအပြင်သွားခံနေကြရင်အဲ့လို decision making ပေါ့နော်အဲအကျောင်းဆိုအဲစဉ်းစားမိတယ်မိဘတွေကလည်းဘယ်လွတ်ပေးထားလို့မသိဘူးနော်မိဘတွေကလည်းဟိုလွတ်ပေးထားတယ်ဆိုတာဘယ်လိုမဆိုင်ရလို့မိဘတွေဝန်ထမ်းနေဆိုတာဘယ်လိုမဆိုင်နိုင်လို့လွတ်ပေးထားလဲပါမှာပေါ့ငယ်ငယ်တော့ကဒါအမေဘာဝက်ရမှာလဲလို့မေးတာသူတို့လွတ်ပေးလိုက်ပြီဆိုရင်ခွတ်ကိုဝိဆင်ရနေဝက်တာအကျတော့တခါတည်းကျတော့လေမလားမပကိုယ့်ကိုကန်ရနေတော့ဖြစ်တယ်ဖြစ်တာပေါ့နော်ဒါပေမဲ့ decision making ကတော့အဘာဝေးရမှာလို့ငါကပဲဆုံးဖြတ်တယ်ဆိုတော့ decision making ပေါ့နော်အဲကျတော့ it promotes self awareness ပေါ့နော်ကိုယ့်ကိုယ်ကိုပို့ပြီးတော့မှ self awareness အကောင်းပါလေပေါ့နော်အဲကျတော့ကျွန်တော်တို့အားနည်းချက်ရှိရဲ့အဲတင်ယူမှုမက်သက်တိုင်းမှာအဲမက်သက်တိုင်းမှာကျွန်တော်တို့ခလဲဆိုရင်အားနည်းချက်ရှိရဲ့နော်အဲကျတော့ဘာကြောင့်အားနည်းချက်ကဘာလို့ရှိလဲလို့ပြောရင်တချို့ကလေးတွေဟာအရနာရီကပေါ့နော်တချို့လန်နာရီက subtitle လန်နေနဲ့အဲတင်လို့မရတဲ့လန်နာရီရှိတယ်။ဒါကြောင့်လေလို့ပြောရင်they have lack of independent ပေါ့နော် lack of independent သူတို့မှာအမိကိုလိုတဲ့စိတ်ရှိနေတယ်ပေါ့အကူရှာတယ်ပေါ့နော်အကူရှာတယ်။အကူစရာရှိတော့အကူရှာကြတာပေါ့နော်။နောက်တစ်ခုက lack of confidence ပေါ့နော်။ကိုယ်ကိုယ်ကြီးကြီးကျက်နေနေပေါ့နော်။နောက်တစ်ခုက lack of resource ပေါ့နော်တချို့ကအဲ့တော့များလို့လည်းမမဖို့ပုဂ္ဂိုလ်ပေါ်လည်းယုံကြည်မှုကအကောင်းငယ်ဒါပေမဲ့တခါတလေကျတော့ resource တွေပေါ့နော်ဒါ physical area တွေအားနည်းနေပေါ့နော်အဲ့ဒီခါမှာ subtitle နဲ့နည်းနည်းပွားဖို့အတွက်ခက်ခဲမှုတွေရှိပါတယ်တဲ့နောက်တစ်ခုကဘာလဲဆိုရင် frequency error ပေါ့နော်အဲ့ကလေးတွေကအကွက်ကိုစဉ်းစားပြီးတော့မှအထည်ထုတ်လာတာသူများစီက expertise ဆရာစီကနေပြီးတော့ copy လုပ်တာမဟုတ်တဲ့အတွက်ကြောင့်အမှားပါမှာမအမှားပါနဲ့ပေါ့နော်ဒါပေမဲ့အဲ့ဒီအမှားကိုကျွန်တော်တို့ကဈေးဟဆီကနေပြီးတော့မှအမှန်တန်တဲ့ right guide ကိုရသွားတယ်ဆိုရင်ဘယ်နှံအောင်ရောက်သွားမယ်တခါတလေကျရင်ကျွန်တော်တို့က right guide ကိုမြင်ရတဲ့အခါမှာပေါ့ပါပေါ့နော်လမ်းညွှန်မှုအားတွေကိုလည်းကြုံတွေ့တဲ့အခါမှာလည်းအဆင်မပြေတာတွေတွေ့နေပေါ့နော်နောက်တစ်ခုကကျွန်တော် subtitle learning ကိုသူ့တစ်ခုလေးနဲ့သွားလို့မရဘူးကျွန်တော်အချိန်မှပြောခဲ့တဲ့cognitive strategy တွေပေါ့နော် cognitive strategy တွေနောက်ကမီတာကော်ဂနိရှင်းတွေလည်းလိုအပ်တယ်။နောက်တီချာမီဒီယေးရှင်းပေါ့နော်ဆရာရဲ့အကူအညီတွေလည်းလိုအပ်တယ်ပေါ့နော်။ဒါတွေလိုအပ်တယ်။နောက် quite time consuming ပေါ့နော်။အချိန်တော်တော်လေးကုန်နေပေါ့နော်။ကလေးကိုအချိန်ပေးလိုက်တယ်ဆိုရဲနေရာမှာကလေးကိုပေါ့က5မိနစ်အချိန်ပေးလိုက်တဲ့အခါမှာကိုရှိပက်ပြန်လိုက်ရင်ပုံစံ5ဘောက်လို့ပြီး5ဘောက်လို့ပြီးသွားပြီနဲ့သူတယောက်နဲ့တစ်ခါနေတဲ့အခါမှာတစ်ခါတည်းမှာကလေးကမရဘူးဆိုရင်ပေါ့နော်။မရဘူး slow learner ဖြစ်နေတယ်ဆိုရင်အစိုးရကနာကလေးတွေကမရဘူးဆိုရင်သူတို့စောင့်ရတာတို့ပါတို့ quick learner ကလေးတွေဆိုတော့ရသွားတယ်ပေါ့နော်အဲအဲ့ဒီကမှာအချင်းကုန်နေပေါ့နော်နောက်တစ်ခုက ten separate ပေါ့နော်ကလေးတယောက်ချင်းတွေကိုအတိလန်ခံရတဲ့အချင်းကြီးတွေရှိတဲ့အခါမှာ ten separate အားနေတာတွေတွေ့နေတယ်ဟုတ်ဒီလောက်ပါပဲအဲ့တော့ဆောက်မေးခွန်းလေးတွေမေးလို့ရတယ်ဒါပေမဲ့တစ်ခုတော့ရှိတယ်မေးခွန်းမေးတဲ့အခါမှာဒီကောင်းစင်နဲ့ပတ်သက်တဲ့မေးခွန်းကိုပဲမေးပါဟိုတခြားအကြောင်းအရာတွေကိုဟိုမဟိုမပြောပါနဲ့ဘာလို့လဲလို့ပြောရင်ကျွန်တော်လုံချုံရပါတော့စာနေပတ်သက်တာကိုပဲပြောပါတချက်ချင်းစီရဲ့ချင်းချုံလေးတွေပြောပြလို့အဆင်ပြေမလားမသိဘူးဗျဟုတ်လေတချက်အခုကောင်းစင်အခု cognitive strategy ပြီးတော့ processor SDL အဲ့လိုမျိုးတချက်ဟုတ်အဲ့ဒီတခုချင်းစီကိုအချင်းချုံလေးနဲ့ချင်းချုပ်ချင်းချုပ်ဆိုရင်တော့ဒီဟာပေါ့နော်ချင်းချုပ်ဒါ introduction introduction ကတော့ကျွန်တော်တို့ subtitle learning က theme မျိုးတွေလိုအပ်တယ်နော်လိုအပ်တယ်ဘာလို့လဲဆိုတော့ကျတော့အခုဆိုရင် planning ရလေ planning ရဲ့မှာ course of study planning ကိုဟို instructional planning ဒါအရင်တော့ကတော့ဆရာဆိုရတယ် lesson plan ဆရာဆိုရအခုဟာလေဟုတ်ဘယ်လိုတော့မှ complaint တွေအများများတဲ့ခါကျတော့တစ်ခါတည်းကြိမ်ကြမ်းပါလဲပါလာတယ်။ခါကြိမ်ပြီးပါလဲပါလာတယ်ပေါ့
အဲ့လိုမျိုးဆိုတဲ့ခါကျတော့အဆပ်တိုက်တယ်လမ်းလေးနဲ့လောက်တဲ့ခါမှာကို့အမကကို့မြင်တဲ့ခါမှာအာ request လုပ်လို့ရတာပေါ့ဆရာကျွန်တော်ကတော့ဒါလေးတော့အားနေတယ်ဒီ course လေးကိုနည်းနည်းဖြည့်ပြီးပြောပြပါတော့ဘာလို့ညာတော့ပေါ့နော်အဲ့အတွက်ကြောင့် subject တန်းလမ်းလေးရအခန့်ကဏ္ဍပေါ့နော်အဲ့ဒီမှာတော့ components လေးကိုရှိတယ်နော် I will နော်ငါဘယ်ကိုသွားမှာလဲဆိုတော့သိရမယ် I am ငါလက်ရှိရောက်နေတာဘာလဲဆိုတော့သိရမယ် I know နော်ငါသိရငါသိရပေါ့နော်အာ I am ဘောနော်ငါဘာတွေလုပ်နိုင်လဲဆိုတော့သိတယ်။နောက် I know ငါသိတယ်ငါဘယ်နေရာကိုငါဘယ်လောက်ထိနားလဲလေငါဘယ်လောက်ထိနားမလဲသေးဘူးလေငါအေးမန်ချက်ကပါလေအဲ့ဒီအေးမန်ချက်ကိုရအောင်လို့ငါဘယ်လိုစီရအေးမန်ချက်ယူရမလဲဘောနော်အဲ I understand ဘောနော် I understand ငါဘယ်မှတ်တမ်းထဲမှာအားသိရင်ကောင်းလဲဘောနော်ဘယ်စီရစီရအခုမျိုးငါယူရမလဲဘယ်လို support တင်နေငါယူရမလဲအဲဒါက four components of subtitles လို့ပေါ့နော်ကျော်လန်နီကိုကပါလဲလို့ပြောရင် subtitle လန်နီနဲ့တွားတဲ့အခါမှာကလေးတွေဟာ personal growth ရှိလာတယ်။နောက်တစ်ခုက personal growth ရှိတယ်။နောက်လန်နီက meaningful လန်နီဖြစ်တယ်။ transformational လန်နီဖြစ်တယ်။ဘောနော်သင်ယူမှုမှာလည်း emancipatory ရှိတယ်။နော်အဲ့ဒီကြောင့် subtitle လန်နီရဲ့ဘောကဒါပဲဖြစ်တယ်လို့နော်။ကျော် domain သုံးခုလုံးကို subtitle လန်နီအပေးနိုင်တယ်။အဲ့ subtitle လမ်းကြီးကကို domain တုံးခုလုံးပေးနိုင်တယ်။နောက် characteristic က subtitle လမ်းကြီးရဲ့ characteristic လို့ပြောရင် independence ရှိရမယ် self management ရှိရမယ် problem solving လုပ်နိုင်ရမယ် design of learning ရှိရမယ်ကျော် necessary skill ကဘာလဲလို့ပြောရင် goal setting skill, processing skill, decision making skill, self awareness, content competency နောက်တစ်ခုကကျမတို့အခြား cognitive skill ဖြစ်တဲ့ sensory,memory elaboration ဓာတ်ရင်းရှိဖို့လိုတယ်။အဲကြော definition ကဘာလဲလို့ပြောရင် subtitle learning ဆိုတာကဘာသိရင်သူကမိမိရဲ့လိုအပ်ချက်ကကိုအခု diagnose လုပ်ပြီးတော့မှအဲဘယ်လိုသင်နည်းတွေနဲ့တွေ့ရမလဲကိုကိုကိုဘယ်လိုအခက်ဖြေရမလဲဆိုတာကိုဆရာရဲ့အကူအညီပါရတော့၎င်းမပါရတော့၎င်းဆောင်ရွက်တာတဲ့ process ကို subtitle learning လို့ခေါ်နေပါတော့။အဲကြောkey concept လေးခုရှိတယ်အသုံးခုရှိအလေးခုရှိတယ် now metacognition visual mediation functional error cognitive strategy နောက် cognitive strategy ကတော့အများကြီးပဲဟောဒါကျမလေးချက်ကဥပမာပဲပေါ်ပြထားတာ mnemonics နောက် elaboration organization နောက် comprehension monitoring strategy problem solving strategy now process for subtitle learning master self motivation self management self monitoring self modification เนาะmotivation ရှိဖို့လိုအပ်တယ် self management ရှိဖို့လိုအပ်တယ် self monitoring ရှိဖို့လိုအပ်တယ် self motivation ရှိဖို့လိုအပ်တယ် last step တွေက designing knowledge and skill designing specific activity method resource or equipment designing where to learn setting specific deadlines or intermediate target designing when to begin not when to begin not designing the pills not estimating the current level of knowledge not deducting any further that has been baking or hindering learning obtaining the desired results on equipment not preparing or adapting around saving the money finding time taking certain step on the side ဖြစ်တယ်မအကျ facilitator role ကတော့ဆရာရဲ့အခန်းခဏအားအကလေးတွေကိုဘာလို့ပြရမှာလဲဆိုရင် facilitate လုပ်ပေးမယ်အဲသူတို့မှအဲနောက်တစ်ခုကကျွန်တော်တို့အဲ cognitive strategy တွေသုံးပေးရမယ်ပေါ့ strategy တွေအဲတင်းနီမက်သက်တွေပေါ့နော်တင်းနီမက်သက်တွေသုံးပြီးတော့မှကျွန်တော် instructional strategy တွေသုံးပေးရမယ်ပေါ့အဲကျွန်တော်အသာချက်တွေရှိတယ်အနေချက်တွေရှိတယ်ပေါ့အလောက်ပါWhat is it?
咱这边的表情跟妈妈表面呢？那个是哪里的吗？不咋个，没意见。一切太短了，你呢？天嘛，一下到西边的去了。Hello，这些家人对不呀OK，家娃你好。？Hello，这些，俺那些在这南宁的，俺那哦，IGBR 那不路七十八店来路没差到西边这些。哦好，啊，IDBR 那是比较登录亚人嘞。阿罗，啥在这南宁的 IDBR 那登录亚人嘞？Subtitle ni ya tuwa tu subtitle ni ne chi ma be NDBR ga introduction ba me teach ba ya me practice ba me reflex ba ya me cha subtitle ni ma le jwa ro intro so yin no kle o problem solve problem kle o subtitle lo lo po atwa long ngan ma pe khin ma jwa ro introduction pe lo ya le introduction pe me pe yin
အဲကျွန်တော်တို့ဘာလို့မလဲဆိုရင်အဲသူ့ကို problem ပေးမယ်ပေါ့နော် problem ပေးမယ်ပြီးရင်ကျွန်တော်တို့အဲဒါနဲ့ပတ်သက်ပြီးတော့မှသူ့မှာအဲ concept ရသွားပြီလားသူ့ရဲ့ concept ကကျွန်တော်တို့ထပ်ပြီးတော့မှလုပ်နေပြီထုတ်ပြီးထပ်ပြီးတော့မှအဲ့လေလာဖို့လို့ဒီလားကျွန်တော်အကန်းထဲမှာ discussion ကလေးနဲ့ discussion တော့၎င်းဆရာနဲ့ကလေးနဲ့ discussion တော့၎င်းအဆောင်ရွက်ခြင်းအဖြစ်နဲ့ကျွန်တော်တို့က teach ကိုသွားလို့ရတယ်လေ။နော် IDP က IT IT တွေက T ပေါ့နော် T teach ကိုသွားလို့ရတယ်လေ။ပြီးရင်ကျွန်တော်တို့ကလေးကဒီ concept ကိုရသွားပြီဆိုရင်ကျွန်တော်တို့နောက်ထပ်ဒီ concept ကိုပဲသုံးပြီးတော့မှ another saturation နေမှာကျွန်တော်တို့လေလာထပ်ပြီးတော့လုပ်မယ်လေ။အဲ့ဒါဆိုရင်ကျွန်တော် practice ပေါ့။ပြန်ကျမတို့ရလာပြီးသားအကြောင်းအရာလေးကို reflect ပြန်ပြီးတော့မှသုံးသပ်မယ်ဒါဆိုရင် IDV နဲ့သုံးလို့ရတယ်လीဒီချေအရဆိုရင် practice နေရာမှာ self directed learning ကိုအစားထိုးလို့လေရတယ်ဆိုတဲ့ပုံစံလေးရှင်ဘလို့ဆရာနဲ့မဟုတ်ဖ ೇನೆ အကြောင်းသားကိုယ်တိုင် practice လုပ်ခိုင်းတာမျိုးလားတိရှင်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်မနော် self titled learning က practice နေရာမှာလုပ်ရမှာတော့မဟုတ်ဘူး IDP ရဲမှာမှာ self titled learning ကိုဟိုမဟုတ်ဘယ်လိုပြောမလဲဆိုတဲ့အခါကျ self titled learning ရဲ့အစစ်နေရာမှာပဲ IDP ကပါပြီးသားပေါ့အဲ့လိုပြောကျွန်တော် self titled learning နဲ့သွားတဲ့အခါမှာလည်းခလေးကိုလွတ်ပေးလိုက်ရမှာမဟုတ်ဘဲနဲ့ instructional procedure ရှိတယ်လေအဲ့ဒီ procedure တွေထဲမှာပဲ IDP ကပါပြီးသားအဲ့လိုပြောအဲ့ဒီကြခါကျတော့ practice ကကျတော့ကျမတို့က practice ပဲလေဟိုလို့ပြောမှောင်ဆိုတဲ့ခါကျတော့ subtitle learning မဟုတ်ဘူးပေါ့။ဒါမဟုတ်ဘူးပေါ့။အဲ့တော့အဲ့လိုပြော။ IDPR ထဲမှာ subtitle learning မပါဘူးဆရာကြီး။အဲ့လိုပြော။ဟုတ်တယ်ရှင်။ IDPR ထဲမှာ subtitle learning မပါဘူး။ဒါပေမဲ့ subtitle learning ထဲမှာ IDPR တွေကပါပြီးသား။အဲ့လိုပြော Thank you.
อ๋อสมารู้มีเสียชีวิตมีชีวิตมีลูกใหญ่เนาะใช่ไหมสมารู้มีแม่มีคนสาวเนี่ยออนไลน์รีซอร์สดีบ่เป็นดูต้องยามมาเลยหรือมีจินาล่ะไลน์รีซอร์สเด็กก็ไปรู้ที่ที่ยาๆต้องทำเลยหรือมีเจนาลาบ่เนาะฮาดูอาชีพพอตะโกออนไลน์ก็ต้องพี่รอมาโหก็ไปรู้ยาอ่อนตัวยามเลยหรือเจอเจนาลาอะไรออนไลน์ก็ต้องพี่รอมาจะมาดูโก้ฮัลโหลพี่อะไรเนี่ยออนไลน์ก็ต้องพี่รอมาโก้โก้ก็ยาพูยาอ่อนตัวพูดเสียงจะมาดูตาลูยามเนี่ยส่วนตัวเราเทคโนโลยีเอสเอ็กซ์บอเทคโนโลยีเนี่ยเป็นแต่กูยังเอสเอ็กซ์บอเนาะถ้าได้บอกว่าอุมาไลน์เนาะแอปพลิเคชันเนาะบอน่าทุกคนเทคโนโลยีก็โหจะเชื่อมตรงยามเนี่ยบอเนาะน่าทุกคนว่าเลยถ้าได้รู้ระบบน่าถ้าได้รู้ระบบนับเป็นกูยังกูเสด็จใช่ไหมที่สาเหตุนี้เนี่ยเช่นเดียมากูที่สาวไปเราไม่สุรามิโอบอเนาะเราไม่สุรามิโอที่หาทุกคู่ไปลงมาลงเมสุรามิโอบ่เนาะออนไลน์เนี่ยตัวนี้ออนไลน์มาที่สาทุกคู่ไปลงเมแต่ถ้าแอปเดียวกูเห็นชื่อเนี่ยมิโอมันลงกูสุรามิโอบ่เนาะแอปมิโอกูอุติจลีกูอยากกู management ลงกูรอนูราบ่
လောက်တာအဲ့ဒါလိမ့်မလေးလူနေပဲဟုတ်ကဲ့ရှင်ဟိုအွန်လိုင်းနဲ့သွားရင်ဆိုရင်တော့ self management နဲ့လိုတာပေါ့နော်နောက်တစ်ခုကကျမတို့ online မှာပဲဟိုကျမတို့ဟိုက socialization ပေါ့နော် online socialization ပေါ့ကို online မှာတင်တဲ့ဆရာနဲ့လည်းအဲ content မပြတ်အောင်ဒီ online မှာတင်နေတဲ့အဲကိုနဲ့ free အတူတူတင်နေတဲ့လူတွေနဲ့လည်းအဲ communication မပြတ်အောင်လိုတယ်ပေါ့နော်နောက်တစ်ခုကကျမတို့အဲ့ဒီလူတွေနဲ့လည်း social ရှိရမယ်ပေါ့နော် social ရှိရမယ်ဟိုစာနဲ့ပတ်သက်ပြီးတော့ပဲမေးနေတာမျိုးမဟုတ်ဘဲနဲ့အဲ online online တခါဟိုလေလူငယ်တွေကတော့ online နဲ့အဆင်ပြေတယ်ပေါ့နော်ကျွန်တော်တို့လိုအသက်ရွယ်ရောက်တဲ့ခါကျတော့ online ပေါ်မှာအပေါင်းအသင်းမရှာတတ်ဘူးပေါ့နော်အပေါင်းဘာလို့လဲဆိုတော့ကိုကငငယ်လေးကကိုပေါင်းလာခဲ့တဲ့အဲလူတွေနဲ့နောက်မှတော်တော်ပြည့်စုံနေပြီလေဟို line ပေါ်မှာတည်တဲ့သူတွေဆိုရင်ကျွန်တော်တို့အတွက်ကအဲကျွန်တော်တို့ရဲ့အသက်ရွယ်လေးနဲ့ကြတဲ့ခါကျတော့ line ပေါ်မှာတွေ့တဲ့သူမှမဟုတ်ဘူးဟိုဒီအတိတ်ပဲကိုရောက်သွားတဲ့အခါကျအဲအခါရောက်သွားတဲ့အခါမှာလူတွေကိုဆက်တဲ့အခါမှာဟိုငငယ်တုန်းကလူတောင်းမဟုတ်တော့ဘူးဆိုတော့လေအဲများတော့အားဖြင့်ရတော့ကွက်ကူလေးပဲနေချင်းတော့တာပဲမြားတာဆိုတော့အခါကျတော့ online နဲ့ social ကျမတို့အတိတ်ပဲမှာတော့အဆင်မပြေဘူးပေါ့နော်ဒါပေမဲ့ငယ်ရွယ်တဲ့သူတွေကတော့ online နဲ့ social ကတော့သူတို့တအားကောင်းကြပါကောင်းပြီးသားပါပေါ့နော်ကောင်းပြီးသားပါပေါ့အဲအဲ့ကျတော့ကျမတို့အတွက်ဆိုရင်တော့ social ကတက်အဲ့လောက်ယူရမှာပေါ့လောက်ယူရမှာပေါ့နော်ငယ်တဲ့သူတွေတော့ကတော့လောက်ယူကြရလို့ပါဘူးပေါ့နော်အဲ့ဒါလေးလည်းရှိတာပေါ့ကော်ဖီနဲ့ကိုနဲ့အတူတူလေ့လာတဲ့သူတွေနဲ့ဆိုရှယ်လေးလေးလည်းလိုအပ်တယ်နော်လိုအပ်တယ်အဲ့ကွက်ကိုတော့မန်နေဂျမန့်လုပ်ရမယ်ပေါ့နော်ဆိုရှယ်လေးရှိနေတဲ့အခါကျတော့ကိုကဒီဖီးထဲကနေဖတ်မသွားတော့ဘူးပေါ့နော်ပြောက်မသွားတော့ဘူးပေါ့နော်အဆက်အသွယ်ပြတ်မသွားတော့ဘူးပေါ့နော်အဲ့လိုဒီရှယ်တစ်ခုတော့မင်းလို့ရတာတဲ့ရပါတယ်โอเคอ่ะค่ะโหดิเชอ๋อล่ะเออดิชาดิชาดิชาไกด์ดีแล้วมาสมมุติว่าเงินซะตะคูเนี่ยปะทะไปเราตั๋วมั้ยสมมุติดิเช IDBR เนี่ยตั๋วมั้ย IDBR เนี่ยตั๋วมั้ยอันนี้ยื้อท่าตวยเลยดิเชสรุปไอ้ IDBR ก็ดิเชไม่รู้จะบอกเลยดิตินจาดิตินดิเงินซะตะคูเนี่ยปะทะไปแล้วดิตินจาอีด้วย process หรือบอกออกมั้ยล่ะเออบลูบลูบอกออกมั้ยดิเชไอ้ IDBR โหมาตะคูบ่เสียอ่ะเยโหดิเชอะสรุปดิเชโหเลยดิအခုနောက်ပိုင်းအဒါ plan ရဲ့ format တကူပေါ့ဆရာဟုတ်ဒီချေဟုတ်အဲ့ဒီအဆင့်အတိုင်းကျွန်တော်တို့သွားလို့ရှင်တော့ဒါဟိုဘာဖြစ်ဖြစ်ဒီသင်ခန်းစာအတွက်ဒီချေဟိုပေါက်ရောက်တယ်လို့ပြောလို့ရမလားပေါ့ဒီချေဒါကကျွန်တော်တို့ဒီခုမတိုင်ခင်လေးတင်မှာပဲဟိုကတ်ပြီးတော့ခုမတိုင်ခင်တော့မဟုတ်ပါဘူးကိုပဲမတိုင်ခင်လေးမှာပဲကတ်ပြီးတော့မှအားလုံးကို workshop တွေလုပ်ပြီးတော့မှဆုံးဖြတ်လိုက်ကြတာပေါ့နော်ဆုံးဖြတ်လိုက်ကြတာဆိုတော့แกมีรอมาแล้วก็ red visage ป่ะเนาะเปลี่ยนมีรอมาหลุดตาเลยတော့ไม่ชี้แกไม่ชี้เตยปูป่ะเนาะไม่ชี้ปูเนี่ยแล้วไม่เหมือนป่ะเนาะ ITPR เนี่ยต้องน่ะอกางมาဆိုတော့ result တွေတော့ جماعه ไม่တွေ့ปูปูป่ะเนาะบาไปเปียวๆก้าวมาป่ะเสียเสียอีกโอเคโอเคဒီကျတော့ self directed learning ကကျတော့ IDPR ရဲ့မှာIDPR ရဲ့ IDPR ရဲ့အဆင့်တွေဝင်သွားမှာပေါ့နော်ဒီကျဲဟို practice to teaching တို့ပါပြီးသားမှာပါပြီးသားပေါ့ဆရာပါပြီးသားခလေးကိုကျွန်တော်တို့ကသူ့ကို self directed learning နဲ့ရော့အင်ဆိုပြီးတော့ထိုးပေးလို့မရဘူးလေဒီ